အားလုံးပဲမင်္ဂလာပါအတန်းစာအုပ် YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် YouTube Channel လေးမှာစာအုပ်တွေကိုအမြဲတမ်းဖတ်ပြတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Subscribe မလုပ်သေးရင် Subscribe လုပ်ဖြစ်ထားဖို့အားလုံးကိုတောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါဆရာမြင့်ကြီးမြန်မာပြန်ဆိုထားတဲ့လက်ဆောင်မွန်ဇလံလက်ဆောင်မွန်ဇလံစတာပါပဲယနေ့စမှာပါနောက်ပတ်ဒီမှာလည်းဆက်တင်နဲ့တင်ဆက်ပေးသွားပါမယ်ယနေ့အစပါပဲလက်ဆောင်မွန်ဇလံတစ်ချိန်တုန်းကကောင်လေးတယောက်ရှိတယ်သူကပညာရှိအဖိုးကြီးတယောက်ပြောတဲ့စကားတွေကိုနားထောင်လေးရှိတယ်အဲ့ဒီလိုနားထောင်ရာကနေလက်ဆောင်မွန်အကြောင်းကြားသိလာခဲ့ရတယ်အဲ့ဒီအဖိုးကြီးနဲ့အဲ့ဒီကောင်လေးတိကျွမ်းလာတာတစ်နှစ်ကျော်နေပြီသူတို့ကသူတို့နှစ်ယောက်အတူစကားပြောရတာကိုသိပြီးနှစ်သက်ကြည်နူးကြတာကိုဒီနေ့မှာတော့အဖိုးကြီးကပြောတယ်ဒီဇလန်းကိုလက်ဆောင်မွန်းလို့ရိုးရိုးကလေးပဲနာမည်ပေးထားတယ်ကွ။ဘာဖြစ်လို့လဲဆိုတော့မင်းရနိုင်စရာရှိတဲ့လက်ဆောင်တွေအားလုံးထဲမှာဒီလက်ဆောင်ကတန်ဖိုးအရှိဆုံးဖြစ်နေတာမင်းတွေ့ရမှာမို့လို့ပဲ။ဘာဖြစ်လို့ဒီဇလန်းကဒီလောက်အဖိုးတန်နေရတာလဲဖိုးဖိုးရဲ့။ကောင်လေးကမေးတယ်။ဒီတော့အဖိုးကြီးကရှင်းပြတယ်။ဘာဖြစ်လို့လဲဆိုတော့မင်းဒီလက်ဆောင်ကိုလက်ခံရရှိတဲ့အခါမင်းပို့ပြီးစိတ်ချမ်းသာလာပြီးမင်းလုပ်ချင်တာတွေကိုပို့ပြီးပြောင်ပြောင်မြောင်မြောင်လုပ်နိုင်စွမ်းရှိလာမှာမို့လို့ပဲဟာကောင်လေးကအဖိုးကြီးပြောတာကိုပက်ပက်နဲ့နဲ့နားမလည်ပေမဲ့ဝမ်းသာအားရချွတ်ကြော်လိုက်တယ်အဲ့ဒီလက်ဆောင်မွန်းကိုတနေ့နေ့တစ်ချိန်ချိန်မှာတယောက်ယောက်ကကျွန်တော်ကိုပေးပါစေလို့ဆုတောင်းရမှာပဲကျွန်တော်မွေးနေ့အတွက်ပေးချင်ပေးကြမှာပေါ့လေပြောပြောဆိုဆိုနဲ့ပဲကောင်လေးဟာစောင့်ကစားဖို့ပြည့်ထွက်သွားတယ်အဖိုးကြီးကတော့ပြုံးလို့လက်ဆောင်မွေးရဲ့တံပိုးကိုမမှန်ကန်ကန်သဘောပေါက်သိမြင်ချိန်မရောက်မီဒီကောင်လေးမွေးနေ့တွေဘယ်နှချိန်လောက်များကုန်လွန်သွားမလဲဆိုတာကိုအဖိုးကြီးအတွေးကြွေနေမိတာကိုအဖိုးကြီးကနီနာဝန်းကျင်မှာကောင်လေးဆော့နေတာကိုကြည့်ဘူးကြည်နူးနေတတ်တာကလားခြားတိတ်ကလေးရဲ့မျက်နှာပေါ်မှာထင်ဟပ်လာတဲ့အပြုံးတရက်ကိုသူမကြာမကြာမြင်တွေ့နေရတယ်နောက်ပြီးအနီးနားမှာရှိတဲ့တစ်ပင်တပင်ပေါ်ကလွှဲပြီးခုံချလိုက်ရင်ရေလိုက်တဲ့အတန်လေးကိုလည်းကြားလိုက်ရတယ်။ကောင်လေးဟာပျော်နေတယ်။ပြီးတော့သူဘာပဲလှုပ်လှုပ်သူလှုပ်နေတဲ့အလုပ်ထဲမှာစိတ်ရောကိုယ်ပါနှင်းမျောလေးရှိတယ်။သူ့ကိုကြည့်ရမြင်ရတာကတဲပြီးကြည်နူးစရာပျော်စရာကောင်းတာကိုခြားတိတ်ကလေးတစ်ဖြည်းဖြည်းအရွယ်ရောက်လာတယ်။အဖိုးကြီးကတော့ကောင်လေးအလှုပ်လှုပ်ပုံလုံနီးကိုတတိမပြုမိပဲမနေနိုင်လောက်အောင်ဖြစ်ရတဲ့စနေနေ့မနေ့ပိုင်းတွေဆိုသူ့မိတ်ဆွေကလေးနဲ့လမ်းရဲ့ဟိုဘက်ချမ်းမှာမျက်ရိပ်နေတာကိုအဖိုးကြီးကကြုံရင်ကြုံတယ်လို့လိလာအကဲခတ်ကြည့်နေတတ်တယ်။ကောင်လေးဟာအလုံးလုံးနေရင်လေးတောင်ချွနေလိုက်သေး။သူဘာပဲလုံနေလုံနေသူ့ကြည့်ရတာပျော်နေပုံပဲ။တမနဲ့မှာတော့ကောင်လေးဟာအဖိုးကြီးကိုမြင်သွားတယ်နောက်ပြီးသူ့ကိုအဖိုးကြီးပြောပြဘူးတဲ့လက်ဆောင်မွန်အကြောင်းသတိရသွားတယ်လေ။ကောင်လေးကလက်ဆောင်တွေအကြောင်းအားလုံးသိနေပြီးသားပါ။သူ့ရဲ့နောက်ဆုံးမွေးနေ့တုန်းကရခဲ့တဲ့ဇပိန်းလိုလက်ဆောင်မျိုး။နောက်ပြီးခရစ်စမတ်နေ့ကခရစ်စမတ်တစ်ပင်အောက်မှာတွေ့ရတဲ့လက်ဆောင်မျိုးတွေပေါ့။ဒါပေမဲ့အဲ့ဒီလက်ဆောင်တွေအကြောင်းစစ်စစ်တွေးလေဒီလက်ဆောင်တွေနဲ့ပတ်သက်ပြီးခံစားရတဲ့ပျော်ရွှင်ကြည်နင်းမှုဟာတားရှည်မခံဘူးဆိုတာသူသိမြင်လာလေပဲ။လက်ဆောင်မွန်ဆိုတာကဘာတွေများဒီလောက်ထူးခြားနေလို့လဲခြားတိတ်အတွေ့အကြုံနေမိသည်ဒီလက်ဆောင်မွန်ကတခြားလက်ဆောင်မွန်တွေထက်ထူးထူးကဲကဲပိုကောင်းနေရအောင်ဘလို့လက်ဆောင်မျိုးမို့လို့လဲငါအလုပ်တွေလုပ်တဲ့အခါပိုကောင်းလာအောင်ပူပြီးစိတ်ချမ်းသာလာအောင်ဘာတွေကဆွမ်းဆောင်ပေးနိုင်မှာလဲဒီမေးခွန်းတွေရဲ့အဖြေတွေကိုသူသိကျင်လာတယ်ဒါနဲ့အဖိုးကြီးကိုမေးမယ်ဆိုပြီးလမ်းကိုဖြတ်ကူးလာခဲ့တယ်သူကမလိမ္မိုးမလိမ္မာကလေးငယ်တယောက်မေးမဲ့မေကွန်းမျိုးပဲမေးတာပါပဲဖိုးဖိုးပြောတဲ့လက်ဆောင်မွန်းဆိုတာကျွန်တော်ဖြစ်ချင်တာတွေအားလုံးလက်တွေ့ဖြစ်လာစေတဲ့ဆေးကြိမ်လုံးလိုဟာမျိုးလားဟင်မဟုတ်ဘူးကွယ်အဖိုးအိုကဟက်ကနဲ့တစ်ချက်ရဲရင်ပြန်ဖြေတယ်လက်ဆောင်မွန်းဆိုတာမှော်ပညာမဟုတ်ဘူးဂါထာတွေမန္တန်တွေလည်းမဟုတ်ဘူးအဖိုးကြီးရဲ့အဖြေကိုရေးရေးလဲလဲနားမလဲတဲ့အကောင်လေးဟာသူလှုပ်လက်ဆာအလုပ်ရှိရာကိုပြန်သွားတယ်မျက်စက်ရိပ်နေတယ်မျက်သားရိပ်နေရတဲ့လက်ဆောင်မွန်အချောင်းကိုတော့အတွေးကျွင်နေတော့မယ်
အသက်ကလေးရလာတော့လဲကောင်းလေးဟာလက်ဆောင်မွန်အကြောင်းကိုပဲဆက်စဉ်းစားနေပြီတဲ့လက်ဆောင်မွန်ဆိုတာမောပညာမဟုတ်ပါဘူးဂါထာတွေမန္တန်တွေလည်းမဟုတ်ဘူးဆိုရင်ပါလေထူးထူးခြားခြားတီးတီးတန့်တန့်တနေရာကိုတွားတာနဲ့များဆိုင်နေသလားအဆအဆအရာရာအသွင်ကွဲအစင်ကွဲတဲ့နိုင်ငံခြားကိုတွားတဲ့အတိတ်ပဲလားအဲ့ဒီမှာအလုံးအသွင်ကွဲအစင်ကွဲကြီးပဲလေလူတွေသူတို့ဝတ်ဆင်တဲ့အဝတ်အစားတွေသူတို့ပြောတဲ့ဘာသာစကားတွေသူတို့နေတဲ့အိမ်တွေကုံကုံပြောရရင်သူတို့တုံးတဲ့ငွေတောင်မတူဘူးလေအဲ့ဒီကိုရောက်အောင်ကောသူဘယ်လိုသွားမလဲသူအဖိုးကြီးကိုသွားတွေ့လက်ဆောင်မွန်ဆိုတာကာလရန်တရားကြီးလားဟင်အဲ့ဒီအထဲဝင်ပြီးကျွန်တော်သွားခြင်းရာသွားလို့ရတဲ့ဆက်ကြီးလားနှစ်တေလတွေကုံလွန်ပြီးကောင်းလေးဟာဆယ်ကျော်သက်အရွယ်ကလေးဖြစ်လာတော့လေသူဟာတနေ့တည်းတနေ့ပူပူပြီးမကြည်မနှက်ဖြစ်လာတယ်။သူအသက်ကြီးလာရင်ငငယ်ကထက်ပူပြီးပြောမှာပဲလို့မျောလင့်ထားတာကို။ဒါပေမဲ့သူဟာတခါမှမတင်းတိမ်မယောင်ရဲနိုင်တယ်လို့ဖြစ်နေတာကလား။သူလိုချင်တောင်းတတာတွေကပူလို့ပူလို့များလာတယ်။နောက်ထပ်ငွေချင်းတွေနောက်ထပ်ပစ္စည်းဥစ္စာတွေနောက်ထပ်ရင်ခုန်စရာတွေစန္ဒတွေစောနေတဲ့ကောင်းလေးဟာပြင်ပကဘာလောကမှာသူတွေ့ရကြုံရမာတွေကိုစိတ်ကူးရင်အိမ်မက်တွေမက်နေမိတာပေါ့သူအတွေ့တွေဟာအဖိုးကြီးနဲ့သူနဲ့ပြောခဲ့တဲ့ဇကားတွေစီပြန်ပြီးစီမျောသွားတတ်တယ်အဲ့ဒီလိုပြန်တွေ့မိတာနဲ့အမြလက်ဆောင်မွန်ဆိုတာဘာဖြစ်နိုင်မလဲလို့တွေ့တဲ့တွေ့နေမိတာပေါ့သူကအဖိုးကြီးစီကိုနောက်တစ်ချီပြန်သွားတယ်လက်ဆောင်မွန်ဆိုတာကျွန်ုပ်ကိုချမ်းသာလာအောင်လှုပ်ပေးမယ့်အရာတစ်ခုလားဟင်ဟုတ်တယ်တနည်းတဖုံအဖြစ်လှုပ်ပေးလို့ရတယ်လို့အဖိုးကြီးကပြောတယ်။လက်ဆောင်မုံကမင်းကိုအမျိုးမျိုးအဖိုးဖုံချမ်းသာလာစေနိုင်တယ်။ဒါပေမဲ့သူ့တံပိုးကိုတော့ရွှေဒါမှမဟုတ်ပိုက်ဆံနဲ့ကြီးတိုင်းတာလို့မရဘူး။ဆယ်ကျော်သက်ရွယ်ကောင်းလေးအုံနောက်ချောက်သွားတာပေါ့။လက်ဆောင်မုံကိုလက်ခံရရှိတဲ့အခါကျကျွန်တော်ပို့ပြီးစိတ်ချမ်းသာလာမယ်လို့ဘိုးဘိုးပဲပြောခဲ့တယ်လေ။အင်းနောက်ပြီးမင်းဘာပဲလှုပ်လှုပ်လှုပ်သမျှအလုပ်တိုင်းကိုပိုကောင်းပိုတန်အောင်လုပ်နိုင်စွမ်းရှိလာမယ်။တနည်းပြောရရင်မင်းအောင်မြင်ဖို့အလားလာကောင်းလာမယ်လို့အဖိုးကြီးကရှင်းပြတယ်။အောင်မြင်တယ်ဆိုတာကဘယ်လိုဖြစ်တာကိုပြောတာလဲဟင်။ဆယ်ကျော်တဲ့အရွယ်ကောင်းလေးကမေးတယ်။အောင်မြင်တယ်ဆိုတာမင်းစိတ်ထဲမှာအရေးကြီးတယ်လို့ထင်ထားတဲ့အရာကိုရဖို့အချိန်နေကောင်းလာတာကိုပြောတာ။အဖိုးကြီးကအောင်မြင်မှုဆိုတာကိုရှင်းပြမင်းအတွက်ဆိုရင်ကျောင်းမှာအဆင့်ကောင်းကောင်းတွေရတာဖြစ်ချင်းဖြစ်မယ်။အားကစားဘက်မှာထူးချွန်တာဖြစ်မည်ဖြစ်ချင်းဖြစ်မယ်။မိဘတွေနဲ့ဆက်ဆံရေးပြေလည်တာဖြစ်ချင်းဖြစ်မယ်။ကျောင်းစင်းချိန်နောက်ပိုင်းလောက်ရတဲ့အချိန်ပိုင်းအလုပ်ကောင်းကောင်းတစ်ခုဖြစ်ချင်းဖြစ်မယ်။အဲ့ဒီနောက်မှာတော့မင်းအလုပ်လုပ်တာတော်လွန်လို့လောက်ခတိုးရတာဖြစ်ချင်းဖြစ်မယ်။ဒါမှမဟုတ်လဲမင်းမှာရှိတာလေးနဲ့တင်းတိမ်ရောင်ရဲပြီးဘဝရဲ့ဒုက္ခချမ်းသာကိုခံစားနေတာဖြစ်ချင်းဖြစ်မယ်ဒီတော့ကျွန်တော်တို့အတွက်အောင်မြင်မှုဟာဘာလဲဆိုတာကျွန်တော်ရွေးချယ်ဆုံးဖြတ်ရမှာပေါ့နော်ဆယ်ကျော်သက်ကောင်းလေးရမိတယ်တို့တွေအားလုံးဆုံးဖြတ်ကြရတာပဲကွအောင်မြင်မှုဆိုတာတို့အသက်အရွယ်အသီးအသီးမှာလိုချင်တယ်လို့သတ်မှတ်တဲ့တစ်ခုခုပေါ့အင်းကျွန်တော်တို့အဲ့ဒီလက်ဆောင်မျိုးတော့ဘယ်သူကမှမပေးဘူးခမတကယ်တမ်းပြောရရင်အဲ့ဒီလက်ဆောင်မျိုးအကြောင်းဘသူပြောတာမှကျွန်တော်မချဘူးတာပါဒီလက်ဆောင်မွန်ဆိုတာမရှိဘူးလို့တောင်ကျွန်တော်ထင်စားပြုလာတာခမရဒီတော့အဖိုးကြီးကပြန်ပြောတယ်အိုးရှိကိုရှိတယ်ကွဒါပေမဲ့ပြောရတာအားတော့နာပါရဲ့မင်းနားမလည်သဘောမပေါက်သေးတာဖြစ်မှာပါလက်ဆောင်မွန်ဆိုတာဘာလဲဆိုတာသင်သိပြီးသားဖြစ်မှာအဲ့ဒါကိုဘယ်မှာရှာရမလဲဆိုတာသင်သိထားပြီးသားပါနောက်ပြီးလက်ဆောင်မုံကသင်ပျော်ရွှင်အောင်နဲ့အောင်မြင်အောင်ဘယ်လိုဆွမ်းဆောင်ပေးနိုင်လဲဆိုတာသင်သိထားပြီးသားပါသင်ငယ်စဉ်တောင်ကြီးကလေးအရွယ်တုန်းကဒီအကြောင်းအသိဆုံးဖြစ်ခဲ့တယ်တကယ်တော့သင်မေ့လျော့နေတာပါဒါတွေကတော့စကားမှတ်ချက်ကလေးပေါ့မင်းငယ်ငယ်တုန်းကမျက်ခင်းကိုမျက်ရိပ်နေတဲ့အချိန်တွေဟာစိတ်ကြည်နူးစရာကောင်းတဲ့အချိန်တွေလားစိတ်ဆင်းရဲစရာကောင်းတဲ့အချိန်တွေလားအဖို့ဦးကမေးသည်စိတ်ကြည်နူးစရာကောင်းတဲ့အချိန်တွေပေါ့ချာတိတ်ကလေးဘဝကိုကြော်ဖြတ်ခဲ့သောဆယ်ကျော်သက်အရွယ်လူငယ်ကဖြစ်သည်ဘာဖြစ်လို့ကြည်နူးစရာကောင်းတာလဲ
အဖိုးကြီးကထမ်းပေးတယ်လူငယ်ကခဏတွေးနေသည်ပြီးမှဘာဖြစ်လို့လဲဆိုတော့ကျွန်တော်လုံနေတဲ့အလုပ်ကိုနှစ်သက်လို့သဘောကျလို့ကျွန်တော်မျက်ရိပ်တာဘယ်လောက်စိစတက်ရက်တလဲဆိုနီနာဝန်းကျင်တဲ့လူတွေအားလုံးကသူတို့မျက်ခင်းတွေကိုပါရိပ်ပေးဖို့ကျွန်တော်ကိုအတ်ကြတယ်ခမပြောရမယ်ဆိုရင်ကျွန်တော်အသက်ကျွန်တော်အရွယ်နဲ့ပိုက်ဆံနေတော်တော်ရခဲ့တာဘိုးဘိုးရဲ့ဒီတော့မင်းအလုပ်လုပ်နေတုန်းမင်းဘာအကြောင်းတွေစဉ်းစားနေလဲအဖိုးကထပ်ဆင်ပြီးပုံထုတ်သည်ကျွန်တော်မျက်ခင်းကိုမျက်ရည်နေတဲ့အခါမျက်ခင်းကိုမျက်ရည်တဲ့အကြောင်းပဲစဉ်းစားတယ်ခမကတိကတ္တနေရာတွေခက်ခက်ခဲခဲနေရာတွေမှာမျက်တွေကိုညင်ညင်ညာညာဖြစ်အောင်ဘလို့ရိတ်မလဲဆိုတာကျွန်တော်စဉ်းစားတယ်မုံလွယ်ပိုင်းတပိုင်းရဲ့အတွင်းမှာငါမျက်ခင်းဘယ်နှခင်းလောက်ပြီးအောင်ရိတ်နိုင်မလဲဆိုတာစဉ်းစားတယ်။နောက်ပြီးဘယ်လောက်ထိတေးသေးတက်တက်လန့်လပပဖြစ်အောင်ရိတ်နိုင်မလဲဆိုတာစဉ်းစားတယ်။ဒါပေမဲ့များသောအားဖြင့်တော့ကျွန်တော်ရှိမှရှိနေတဲ့မျက်တွေကိုရိတ်နေတဲ့အလုပ်ထဲမှာအာရုံစိုက်တာရယ်ခမ။မျက်ရည်တဲ့အကြောင်းပြောနေတဲ့သူ့လေတံကအဖြေကိုပေါ်ပေါ်ထင်ထင်ကြီးပြောပြနေတဲ့လေတံမျိုးလေ။ဒီတော့အဖိုးကြီးကရှေ့ဘက်ကိုခါကိုင်းပြီးပြောလိုက်တယ်အတိအကျပေါ့ကွယ်အဲ့ဒါကြောင့်အဲ့ဒီတုန်းကမင်းအရင်စိတ်ချမ်းသာပြီးအောင်မြင်ခဲ့တာပေါ့ကံမကောင်းအကြောင်းမလှခြင်းတော့သူချမ်းလိုက်တဲ့ဇကားကိုလေးလေးနက်နက်စဉ်းစားချင်းချင်းချိန်ဖို့အချိန်မယူလိုက်ဘူးသူကအဲ့ဒီလိုစဉ်းစားချင်းချိန်မဲ့အစားပိုပြီးတောင်စိတ်ဆောလာသေးတယ်ဘိုးဘိုးကျွန်တော်ကိုတကယ်တမ်းပျော်ရွှင်စေခြင်းလဲဆိုရင်လက်ဆောင်မှဘာလဲဆိုတာကိုဘာဖြစ်လို့ကျွန်တော်ကိုမပြောပြတာလဲလူငယ်ကစိတ်မရှိတော့ဘူးလေနောက်ပြီးဘယ်နေရာမှာရှာရမယ်ဆိုတာပါပြောရမယ်ဆိုပါတော့အဖိုးအိုကိုဒုဒုဒေါတော့ပြန်ပြီးဟုတ်တယ်အဲ့ဒီအတိုင်းပဲပေါ့ကောင်းလေးတောင်းဆိုလိုက်တယ်ငါပြောပြချင်တာပေါ့ကွယ်ဒါပေမဲ့ငါမှအဲ့ဒီလိုပြောနိုင်စွမ်းမရှိဘူးကွယ်တဦးတယောက်အတွက်လက်ဆောင်မှကိုဘယ်သူကမှရှာဖွေဖော်ထုတ်ပေးလို့မရဘူးကလေးရဲ့လက်ဆောင်မွန်ဆိုတာမင်းကိုမင်းပြန်ပေးတဲ့လက်ဆောင်အဲ့ဒီလက်ဆောင်ကဘာလဲဆိုတာရှာဖွေဖော်ထုတ်ဖို့မင်းမှပဲအခွင့်အာဏာရှိတယ်အဖိုးကလူငယ်ကလေးကိုရှင်းပြတယ်ဆယ်ကျော်သက်အရွယ်လူငယ်ကလေးကအဖိုးကိုပြောပြတဲ့အဖြေကိုမကြည်နပ်ဘူးဒါနဲ့အဖိုးကိုအနာကခွာလာခဲ့တာပေါ့လူရွယ်ကလေးဖြစ်လာတဲ့ဆယ်ကျော်သက်ကောင်လေးဟာလက်ဆောင်မွန်ဘာလဲဆိုတာကိုသူနီးသူဟန်နဲ့ရှာဖွေဖော်ထုတ်ဖို့တန်နိဋ္ဌန်ချထားတယ်သူကမဂ္ဂဇင်းတွေဖတ်တယ်သတင်းစာနဲ့စာအုပ်စာတမ်းတွေဖတ်တယ်လက်ဆောင်မွန်အကြောင်းသူ့တငယ်ချင်းတွေနဲ့ပြောဆိုဆွေးနွေးကြည့်တယ်သူ့မိသားစုနဲ့ဆွေးနွေးကြည့်တယ်သူဟာအင်တာနက်မှာပိုက်စိတ်တိုက်ရှာသေးတယ်စူးစမ်းရှာဖွေရေးခရီးတောင်ထွက်သေးတယ်ခရီးထွက်တာမှာဝေးဝေးလန်လန်ကျဲကျဲပြန့်ပြန့်ကြီးကိုထွက်တာသူတွေ့သမျှစုံသမျှလူတွေကိုမေးမြန်းတယ်စုံစမ်းတယ်အဖြေတွေရှာတယ်လက်ဆောင်မွန်ဘာလဲဆိုတာသူ့ကိုပြောပြနိုင်စွမ်းရှိသူတဦးတလေတောင်မတွေ့ရဘူးလေ။တိတ်မကြရပါဘူး။သူညင်းငွေ့လာတယ်။စိတ်ပင်ပန်းလာတယ်။စိတ်ပြက်လာတယ်။နောက်တော့သူ့ရဲ့လက်ဆောင်မွန်အဖြေရှာဖွေရေးကိုစွန့်ပစ်လိုက်တော့လေ။နောက်ဆုံးတစ်နေ့မှာသူဟာဒေသခံကုမ္ပဏီတစ်ခုမှအလုပ်ဝင်လုပ်တယ်။လုပ်ငန်းခွင်မှာရှိတဲ့တခြားလူတွေရဲ့အမြင်မှာတော့ဒီလူရွယ်ကလေးဟာအစင်ချောနေပုံပါပဲ။ဒါပေမဲ့လူရွယ်ကလေးကတော့သူ့ဘဝမှာတခုခုလစ်ဟာနေတယ်လို့မျိုးခံစားနေရဆိုပဲသူလုပ်ငန်းခွင်ကိုရောက်နေတဲ့အခါတိထက်ပိုပြီးပျော်ရွှင်ကြည်နူးစရာကောင်းတဲ့အလုပ်မျိုးဘယ်မှာသွားရှာရမလဲလို့တွေးနေတတ်တယ်ဒါမှမဟုတ်လေသူအိမ်ပြန်ရောက်ရင်ဘာလုပ်ရမလဲဆိုတာစဉ်းစားနေတတ်တယ်လေအစည်းအဝေးတွေမှာဆိုသူ့စိတ်ကပြန့်လွင့်နေတတ်တယ်အစည်းအဝေးထိုင်ရင်ဟိုအကြောင်းတွေဒီအကြောင်းတွေပေါ့ကုန်းကုန်းပြောရရင်သူ့တငယ်ချင်းတွေနဲ့စကားစမိပြောနေချိန်မှာတောင်းကနာမငြိမ်ပဲဖြစ်နေတတ်တယ်။ထမင်းစားချိန်တွေမှာဆိုစိတ်တွေကဟိုရောက်ဒီရောက်နေအာယုံစုစည်းလို့မရဘူး။ဘယ်လောက်ထိအာယုံတွေ့တယ်လဲဆိုတခါတလေသူစားနေတဲ့အစားအစာရဲ့အရာသာချိုသလားချင်းသလားကိုတောင်သတိမထားမိလောက်အောင်ပဲတဲ့။သူ့ဌာနမှာဆိုရင်သူ့တာဝန်ယူရတဲ့စီမံကိန်းတွေကိုတာဝန်ကြီးကြီးပြည့်ပြည့်ဝဝဆောင်ရွက်နိုင်စွမ်းရှိပါလေ။ဒါပေမဲ့သူဟာဒီထက်မကစွမ်းဆောင်နိုင်သေးတယ်ဆိုတာသူသိနေတယ်လေသူဟာကိုစမ်းညံစွမ်းရှိသလောက်အာမထုတ်သေးဘူးဆိုတာသူ့ရင်ထဲကသိနေတယ်ဒါပေမဲ့ခုလှုပ်နေတာဟာသူ့ရင်ထဲအသေးသေးကတကယ်တမ်းနစ်နစ်ကာကာလှုပ်ချင်တဲ့အလုပ်မဟုတ်သေးဘူးလို့လဲစိတ်ထဲခံစားနေရတယ်တော်တော်လေးကြာလာတော့သူဟာစိတ်မချမ်းမသာဖြစ်လာနေပြီဆိုတာလူရွယ်ကလေးသဘောပေါက်လာတယ်
तू हा अलौ चू जा रे लो ठेन दे नौ भी तू हा टावों ची ची अलौ लौ नाइन दे लो ठेन हा रे तू हा यों गो अछै मी याव ले सी दे नौ भी तनी रा अट्वे टावों वो दया रे गो आ साइ खोन साइ लौ सोंग पे दे लो तू सैट ठे मा ठेन हा रे पीरो तू गो याडु टो पे मा बे लो म्यो लिन ठा ना पो याडु टो तो यिन तू सैट छन ता जिन सैट छन ता मे पो ली एरी नाउ तनी मा रो तू या तें ले लो ट्वट ठा रे तसें मिये ने यादू को तू मया वे तछालू ते याँ द्वारे सोड़ा तीला यारे लू ये तो ठोपा द्वारा बो तू को चौबी तछाते याँ को भांपी लो यादू टोपे ला यारा ले तू नाम ले नहीं लाओ आंपी यारे तू हटना नहीं दलाओ तू ढोधा रे को बेलू रे मती आं चूसा म्यूटे ठारे तीलो यादू मटोलो से सोड़ा म्यू ढोधा ठोधा म्यू को यौनू यौना रे का मन म्यू जाबू ले तू ढोधा रे को ठप्पा मपे वे चिंबे म्यूटे ठाया रा सोरो ती ढोधा अम्बी का तू को दसा दसा ने लाऊन्याई तो रा पो लू ये गले अम्य ढोधा रे ओं चें फे चीमा ला ले तू ये लो ये कांगे रे न्यान ला ले वे पो लू ये गले हा तू वो चें गा लू रे शे मा दो इंद्रे मप्य आं हैं लो नी रे या दू टो रे कैसा गो तू गयू मसाई फू सो रे पोंजां पो ले ठावे में तू सही थे मा रो चें मन नाई खे मया ने तू को तू तंदे या रे वन जा प्यू ला ले आं म्यू मु या ये ट्वे लू अंटे ये चें सो रा ना मा शी ये ला लू अं ओ ट्वे वे ला रो लू ये गले ये को ये को रा ने था रे गा ले लू ना ने था थे पू भी कौन ला रे महो बाबू तू हा तू कौन मा ले ने को ये क्वा द्वा रे अरी ट्वे तू स्वे ने रे जी को ये वन ने ने रे तू कौन मा ले को तू मैं नाई जा मा शी दे वु कु रो तू सो ये पू पन जा प्यू ला भी दी तट मा अच्छे से अच्छे मन सोरा ट्वे बा ओमला को ता को मया ने ऐं डांग जु तकु टी ठाउं नाई बा ओमला पो ली तू हा तफी फी ने यांग टांग टांग सन टवा वा फी ने बा पो ला लो तू ट्वे रे तू बो हा लस मत या दे रे अलौ ट्वे तटी तटन जी तन सी था दलो फी ने रे टो लो टन लन सी मान गें ट्वे मा औ म्ये अकाउ थे म पो दे रे यी मान जे ट्वे सई कू ये ऐं मत ट्वे पोंग सट था रा तू बोआ फिर निरागु, तू आ गे बोआ रोंगा सही चंता के दलो, खू सही मचंता रोबु सुरा तू भादा तू तीला रे, निजे निराई लोंगा गुंगा ने इंगो प्यानला रे अखा, टन्ने ठे टन्ने पोबी पेंबन नुआ नेला रे, पोबी सही प्यान ले प्यान पिला रे, तू भाबे लो लो, तू लो निरागु चिना आया रा फेडोमा मशी दल तू गा तू गे बोआ अचाउ सेंजा ची रे एरी रोंगा तू बोआ हा पो शें भी पो प्यो जया काउं दलो शी बागला तू गो फोजी प्यो गे रे जगा रे गो प्यान भी असा पो ची रे ले साउं मुं ये ला ला गो ट्वे ची रे तू हा तू म्यो मन था दलाओ म प्याओ म पाओ म्याओ म आओ म्यें भू सोरा तू भा ला दू ती ला रे नाउ भी तू सही लो ले लो प्यो जें दलाओ म प्यो भू सोरा ले तू ती ला रे अमांडो लसाउ मुन सुजान शाफुई बु आठौटा गो मसुन लखें यें गाउ मा अफोजी ने सगा मप्यो फिटा डों चा म्यें चा शी के बाबी गो फोजी ने ख्वै ख्वा ला बी नाउ पाइन लुयय गले अफित तने ट्वे गा तै काउ ला डा महौ बु दिरो अफोजी सी प्यान त्वा बी अकुनी टाउ बु खट ट्वन ट्व खट यों यों फिन नीडा पो दा बिमे ले तु अलौ ने तु बवा गो मची न आ मया दे सैट ट्वे गा फीजी नैसे लन ला मु अफोजी ने टाइम बेन सुने मा फिटो मे सोरा तू ती नी रे ले तू गो ट्वे रो अफोजी पीटी फ्या द्वारे लू ये मा अयें गा शी गे रे टेच्वा मुरे प्याओ नी भी सै सें ये मुरे ती ता ठें शा पोलुए नी रा गो अफोजी छे छें दरी था मी लाई दे लू ये गले अट्वे सो ये पूपान द्वारे अफोजी गा लू ये सै थे मा शी रा गो पुं पुं लें लें पुं ब्या गो आपे दे रे लू ये गा सो सो भाई ले सौं मुन शां शाबों नो पुंगे बों अपिए शाम या लो मच्छे मये पिके बों नासों सुजान शापुए मु सुलो के बों ने गो सिका पकों प्यो प्याले पीरो मा तू लशी चोंटुए ने यारे प्यतना रुए गो यें पुने तभी मैं लुए गले टां डो अपिए द्वारे भाभी नो ले सुरो अपुजी शे माचरो अचाऊं कई सारे हा ठें नलाओ मसूद लो पिए ने रागो लुए ने अपुजी हा सगारे प्यो लाई जा ये मो लाई जा ने ये लू ये हा खुमा तो बहुत पाव द्वारे फोजी ने खुलो जगह से मी प्यो ने यार आगो तू फैलाओ नित्य मैं मौत ले सुरा खुमा तीम ने तो बहुत पाव ले ली
ဖိုးကြီးရှိမှကြတော့သူပိုပြီးပျော်ရွှင်ကြည်နူးလာတယ်ပိုပြီးအမှန်တွေပြည်လာတယ်ဒီဖိုးကြီးဟာဘာဖြစ်လို့သူတွေ့ဘူးကြုံဘူးတဲ့တခြားလူတွေတဲ့ပိုပြီးအသက်ဝန်နိုးကြွနေပါလိမ့်ဆိုတာလူရဲ့အတွေ့ကြွယ်နေမိတယ်ဒီဖိုးကြီးဒီလောက်ထူးထူးခြားခြားဖြစ်နေတာဘာကြောင့်ပါလဲသူ့မှာဘာထူးခြားမှုတွေရှိနေလို့လဲကျွန်တော်ဟာဘိုးဘိုးနဲ့အတူရှိနေခြင်းတွေမှာဆိုရင်အရန်စိတ်ကြည်နူးရတာပဲအဲ့ဒါလက်ဆောင်မွန်နဲ့များပတ်သက်နေလားဟင်လူရဲကအဖို့ကိုမေးတယ်အဆစအရာရာတိုင်းဟာလက်ဆောင်မွန်နဲ့ပတ်သက်နေတာကြီးပဲကွအဖို့ကအဲ့ဒီလိုပြန်ဖြေတယ်အဲ့ဒီလက်ဆောင်မွန်ကိုကျွန်တော်ရှာတွေ့ခြင်းလိုက်ပြီဘိုးဘိုးရာလူရဲကအဲ့ဒီလိုပြောတော့အဖို့ကလူရဲကိုအကျဉ်းနာမျက်လုံးတွေနဲ့ငှေးကြည့်နေတယ်ပြီးမှပြောပြတယ်လက်ဆောင်မွန်ကိုမင်းဘာသာမင်းရှာလို့တွေ့ခြင်းတယ်ဆိုရင်မင်းအပျော်ဆုံးဖြစ်ခဲ့တဲ့အချိန်နဲ့အောင်မြင်ဆုံးဖြစ်ခဲ့တဲ့အချိန်တွေကိုပြန်တွေးကြည့်လက်ဆောင်မုံဘယ်မှာရှာရမယ်ဆိုတာမင်းသိနေပြီသားမင်းသတိမပြုမိလို့ပါအဲ့ဒီလိုပြောပြီးမှဆက်ပြောပြန်တယ်မင်းတိတ်ပြီးတဲကြီးမဲကြီးရှာနေတာကိုရက်လိုက်ရင်အဲ့ဒါကိုရှာဖွေဖို့ထုတ်ဖို့ပိုလွယ်ပါကလားဆိုတာမင်းသိလာလိမ့်မယ်တကယ်တမ်းပြောရရင်အဲ့ဒီလက်ဆောင်မုံဟာတိတိတတ်တာထင်ထင်ရှားရှားကြီးဖြစ်လာမှာပါအဲ့ဒီတော့အဖို့ကလူရွယ်ကိုဘယ်လိုအကြံပေးသလဲဆိုတော့မင်းရဲ့ပုံမှန်လှူရှားမှုတွေနဲ့ခဏတစ်ဖြုတ်ဝေးသွားအောင်အနားယူလိုက်ပါလားပြီးရင်မင်းစီကိုအပြေရောက်အလာကိုစောင့်ကြိုနေလိုက်ကွာတဲ့အဖိုးရဲ့အကြံပေးချက်ကိုလိုက်နာတဲ့အနေနဲ့မိတ်ဆွေတဦးကသူ့ရဲ့တောင်ပေါ်အင်္ဂလိပ်တစ်လုံးမှလာပြီးအနားယူဖို့ဖိတ်ခေါ်တာကိုလူရွယ်ကလက်ခံလိုက်တယ်တောင်ပေါ်တောကြီးမြမဲထဲမှာတကူတီးရှိနေတဲ့အခါကျတော့အချောင်းကိစ္စတွေဖြစ်ပျက်ပြောင်းလဲမှုဟာနှီးကွေးသွားသလိုရှိတယ်ပြီးတော့ဘဝဟာလည်းတမျိုးတမည်ခြားနားသလိုဖြစ်လာတယ်။သူလမ်းလျှောက်တယ်။လမ်းလျှောက်တာမှာအဝေးကြီးအကြကြီးလမ်းလျှောက်ရင်သူ့ဘဝအကြောင်းပြန်ပြီးတွေးဆဆင်ခြင်ကြည့်တယ်။ငါဘဝဟာဘိုးဘိုးကြီးရဲ့ဘဝနဲ့ဘာဖြစ်လို့မတူရတာလဲလို့လဲအော်တကြီးစဉ်းစားမိတယ်။အဖိုးကြီးနေတာထိုင်တာကတော့ရိုးရိုးကိုကိုကလေးပဲ။မာနထောင်လွှားမှုလုံးဝမရှိဘူး။ဒါပေမဲ့သူဟာကမ္ဘာလောကကြီးထဲမှာအရင်အောင်မြင်ခဲ့တယ်လို့လူရဲကကြားသိထားတယ်လေသူဟာဂုံတိတ်ခါကြီးမားတဲ့အဖွဲအစည်းတစ်ခုမှာအောက်ခြေကစပြီးအလုပ်ဝင်ခဲ့တယ်နောက်ပြီးဟိုးထိတ်ဆုံးရောက်တဲ့အထိတဆင်ပြီးတဆင်တိုးတက်သွားတယ်သူကလူအတိုက်ဝင်းကိုနီးပေါင်းစုံနဲ့ကူညီခဲ့တာကလားအဖိုးကြီးမှာစီးလုံးခိုင်မာပြီးချစ်ခင်ကျင်နာတဲ့မိသားစုရှိတယ်သူ့ပေါ်တစ္ဆာရှိတဲ့မိတ်ဆွေတွေလည်းရှိတယ်အဲ့ဒီမိတ်ဆွေတွေကသူ့စီမချာခဏလာလေကြတယ်သူ့မှာထူးခြားတဲ့ဟာတာတက်ခံရှိတယ်နောက်ပြီးတခြားလူတွေအားကိုပြီးရိုသေလေးစားတဲ့ဉာဏ်အမျော်မြင်လဲရှိတယ်။အဲ့ဒါတွေအလုံးထက်ပိုပြီးထူးခြားတာကအဖိုးကြီးရဲ့တည်ငြိမ်အေးချမ်းမှုပဲ။အဲ့ဒီလိုတည်ငြိမ်အေးချမ်းမှုမျိုးကိုအလွန်တွေ့ရခဲ့မြင်ရခဲ့တာကိုလူရွယ်ကပြောလိုက်တယ်။နောက်ပြီးဒီအဖိုးကြီးမှာသူ့အသက်ရဲ့တဝက်လောက်ပဲရှိတဲ့လူငယ်တဦးရဲ့တက်ကြွအမ်းမှန်မျိုးရှိနေတာကလားလို့တွေးမိတယ်။ဒီတော့ဒီလောက်ကောင်းမြတ်တဲ့အရေးချင်းတွေဒီလောက်များများဆဆရရှိအောင်အဖိုးကြီးကိုပေးထားတဲ့လက်ဆောင်မွန်ဆိုတာကဘယ်လိုဟာကြီးမျိုးပါလဲလူရဲဟာကံကြီးတကံကိုပတ်ပြီးမိုင်ပေါင်းများစွာလမ်းလျှောက်ရင်းလက်ဆောင်မွန်အကြောင်းသူသိထားသမျှကိုလေးလေးနက်နက်ချင့်ချိန်စဉ်းစားနေမိတယ်လက်ဆောင်မွန်ဆိုတာမင်းကိုမင်းပြန်ပေးတဲ့လက်ဆောင်မင်းငယ်စဉ်တောင်ကြီးကလေးအရွယ်တုန်းကဒီအကြောင်းအသိဆုံးဖြစ်ခဲ့တယ်တကယ်တော့မင်းမေ့လျော့နေတာပါဒီလိုစဉ်းစားပေမဲ့လဲသူ့စိတ်ကသူ့ရဲ့ရှုံးနှိမ်ခဲ့တဲ့ကိစ္စတွေစီဝဲလေပြန်သွားတယ်။သူငန်းငန်းတဲ့လိုချင်နေတဲ့ယာဒူးတိုးမှုကိုမရတော့ဘူးလို့တိလိုက်ရချိန်မှာသူဘယ်နေရာမှာရှိနေတယ်ဆိုတာတောင်ပြက်ပြက်ထင်ထင်တိတိကျကျသတိရနေတယ်လေ။အဖြစ်ပြက်ဟာမနေ့တနေ့ကမှဖြစ်ပြက်သွားတယ်လို့ပဲ။သူခုထိစိတ်ဆုံးနေတော့ဒေါသထွက်နေတော့ပေါ့။ဒီယာဒူးတိုးတဲ့ကိစ္စအကြောင်းစဉ်းစားလေအလုတ်ခွင်ကိုပြန်သွားရမှာစိတ်ပြက်လာလေပဲ။အဲ့ဒီနောက်မှာသူသတိထားမိလိုက်တယ်။မောင်ကြီးတန်းနေပါပြီကော။ဒါနဲ့တောင်ပေါ်အင်္ဂလိပ်ရှိရာကိုခတ်တုတ်တုတ်ပြန်လာခဲ့တယ်။အိမ်ထဲရောက်တာနဲ့အေးအေးဒဏ်ကိုကာကွယ်ဖို့မီးမွေးလိုက်တာပေါ့။အဲ့ဒီတော့မှသူအရင်ကသတိမပြုမိခဲ့တာတခုကိုမြင်တွေ့လိုက်တယ်။သူကမီးထောက်တွေကိုငှေးကြည့်ရင်အင်္ဂလိပ်ရဲ့အေယာမမီလင်းဘိုကြီးကိုပထမဆုံးအကျင့်အဖြစ်သတိထားမိလိုက်တယ်။မီလင်းဘိုကြီးကိုကြောက်တုံးကြီးတွေကြောက်တုံးကလေးတွေတခုနဲ့တခုဆက်ဟပ်ပြီးတိဆောက်တာကြောက်တုံးတုံးနဲ့တုံးကိုအင်္ဂရိနဲနိုင်သမျှနည်းနည်းကလေးနဲ့ထိန်းထားတာကလားဒ
Tazong dia chow dong rigo, totoji, gayusa yuce tale. Sound ne piabi bong ho tale. Bido bibi yi tete tata twessa betale. A hood the retami visoro, the chain long tu shema, bong bong yi shinere. Million boji, tisau tale layago. The potaja, chine mide. Layam yabongo, and what chichu name mide. Million bojigo, tisau kedua, pedu pepe, toraro amame. Tipogoa, payansaya, miga, matam, hopu. Tipogoa, anupinyasin, the ubibe. Million boji tisau tara. Two do keke leya, miamla, bagalhasubi. Luye, and all chiju name me. Elo, and all chiju ye. Twila miraga. Eli payansaya ha. Too alo, too low ye. Too yen dema, pelu, kanzan, niamle, surago bo. Tipayansaya ha, too shiga. Alo tema, me longa, otong, sangwe nema, yeji la camelwebe. Payansaya jie, a twiriha, machakana, pianlen, twaram yo. Tong twi, miao twi, twi mi dam yo, shimam hopu. Tajang tu leya, dilo, pion yong di rapo. Tisia jia, a low low ney. Tu yza hongu, pian tantan di dam yo. Damam ho. Nya jayan same, nyaza, tamewan, jang jubi, senza ni dam yo, meshibo, la lam yale. Tamam hole, di a low lesser tabi doyen. Nga palome, hello, kung pian cho, loa senza ram yule, low mam hopu. Tamamo, di logo, lonely mesa, di tap, pure shrinky nuzia gone. The child load the cuckoo, lonely yay, go malo, twinny mam hopu. Dipayansaya jiha, do let tega. A loga, lobby, the child basso bama. I don't take Owen Kamam hopu. Do ye pion yon, lonely, payansaya, payan layago, chibi, luyagre, a tap yolo ya. Payansaya ji, omyanga, tida, ten shabari. Leave our own. Pinyashi a poji pyogeda papa le. Let's on mongo, memba da men shalo, twijine soye. Me a pure zone picket a chain doing it. A all means own picket a chain do go, pian twiji it. To chante boarunga, me can dream ma, me yate a jaw. A poji ne pyogeda zagarigo le, luyaga, pian twiji. Me yate chima, me yate da gobe, I own sight happy. The chapa goma, masenza, matui we geta, to pian be the ria midi. Men low need it, a low tema, long, long, lia, lia, are young sight tarry a car. Men say to it, the chago, mapian and obu. Eddie a car giant, men pure need a pot. Eddie a kite angle, ma, pipian need a gobe. Men say wins a honey dot alley. Poji up your get abbey. Low case on it, but the lube pipi. The chan pelo, case on you net, but the lube pipi. Do Eddie lo, susu ninne, pimanida, toto jagabi, sura. Lou you got timmy like it. A take a lot of doy jonny a jong. Pian do be sick a dig out pinny there a chainry. Mian lo maga, miani mala. Miani it. Tamamo, pamma pit did it, and haga gala a jong doy be. Say boo namala, say boo namala, say boo nigay. Luyanga, did that ingle ye a twin bango, shout ye. Do a million borego, jimmy biane. Adi a kite angle ma, do ha a take a lot a jong sends armanibu. Eddie Lobe, a naga gala, pari, pilam, lesura, do be less sick boom, my name, Ibu. Together, do ha, leshi, do yaute, niago, knitted the watcher. Now we leshi, do lo nirago, knit chinese. Eddie now, do pion like it. Do say to a poor party, no nirago, do delight it. Do ha, do leshi, lo nid it, a lo temawe, pure shin chin, no nirago, do delight it. Do ha, piece of bank galaman, sanguin niarago, pure shin chin, no nid it. Eddie ma doing, yan lent the check, two gong le, pugane, piacane, winlet boy. Ah, hope be dabe, do tea like Bobby. Let's all moon so that the chain loan do shame, she need it. Piss open bag a begala. Luya, piacane, the check beyond like it. A piga tida, ten shan lona bagala. Do the pin the check shy like it. Bima say yo go yo pee short, ha like it. Did I ingle a twin bego, slap a chide? Ingle go a mean tenne chibi, chi nu china mide. Do mean a long, long lala, pion le dobile? Ain't being go tokere? Ya mo gong in shima, titi mama ji, pinne, tipping ye jirigo, miyale. Ho, away got down dandre, combo maro. A few young nail toad with song lobo. So don't see the top unit, la minji, a yego. Gan ye minna bimbo ma, twinny yale.
Now be near clear, new and Caesar, did the chin than you, Jayale. Kudo, do her, do shame, send as I she need gave me. Do mammy get Macan's hagayare, a yard dodo, yamya, the teacher me lavabi. A chain dodo jar drink, do Macan's hagayare, pure shimune, yin jamugo, Kuma canzalayare. Do go do, show the matter u yellow, so mammy and dobu. Luya, piso pan a chow, yamya, sends ali, less on moha, a tape, she lalive. Pisobama pity Nathan Jensura. Jacun Leshi, Pipian Nere, a Pipia Drigo. Suicide, I own butara, Pite. Solo at a table. Mingo, Nizin, Nathan, Canla, Pay and Nere, less on Drigo. A tea, my but, Dambo Tada Chimbe. To a pisobama, I own sight tare a card. I do Leshi low Nere, a loco, Bobby the richer me. Bobby, I own sign me. Eddie a calm yoja, do her. Tana lapa lone, chowta milen boji, tisa doare, payan and no pinyashi jine, putu nidorapo. Pinyashi a poga, tugo, kalibua grega, ten bebu, choose hakere a jungle, tu a kuma be nale the wopa dorago. Then ha piso pama pity nate hine aka, then pure shun be omi moody yala dode. Not the name mane e yaga no laro, luye ha, lenlan san sane, empi api pinny dode. Do say Tema, tell you how you are pinnaby? Do ye sharp pui twishy jacko, a pojizzy tobby, pure piajan labby? A pian treble, a wassan wassing. Do belouti, arte mantidu, pinny the lay, sura. Three time be, an arte tem pia did it. Maninaga, do belo need the lay, sura, the dia need the yet. Maninaga, do penyago, young need the lay, surane. Do palo need the lay, surago, are you suicide carelli? Adilo say I young go piss up my ma tea night on Arto light on it. Appear with chitin to it or abbe. Do the cha a young case solo, passo bama, messenza gay bully. Since I tweak cobo, down then we bola can be that one diarabo. Now be coolo tacore la negate it. Appear go cuba da go sharp with twishing nagarelli. Coolo zego say I young go piss up my ma tea tabo to go to three be like it. Do a tep bien bien to check shoe to envy, say go yin yin chan chan pian pian be delighted. Chizan, Pello yo shin like de nile. Now be tayong bugago, Pello mian like the lay look to do any meal. Edino do miamon chumi, to go do me like it. Less on monsora, dilouti, yo nan shinai bamala. Yojas a danzo yin boaha, show twee, nen nanny de mola. Long uncle my jilly. Chin need we show twiddle, she need a beha. Say go, piss up my ma, tea tan la yo net, me say chanta lambe, oh me moody, yala mesura, pinna bamala. Papa pipe, diniha, do dreddle, a low pit desura, one kayamabe. Tabian, a bean trouble, bean saying a twitch me bien. Tegelo, go young need it, need harriga. Tombo inglima, neadalo, say e chanta, ma pit, need tam you so ye. Di leshi sore less on monga, pelu a lope male. Gone a chinny ma a lope be me. Sore a chinny ma jarro, a lope pitching ma pito ma bo. The yellow shimia she de so ye, a date damamho, a nagaye, a yeba, a yamugo, pelu le. A poor shiago kri to lie, luye dimian the bob of wale. Do madi dirari a miaji shiba digala. Pojigo do majin e me gondui. A miyaji shini bagala lo. A pine go, seja onzo.